တိုင်းခေါ်လိုက်တယ်အเจ้าနဲ့နေဆိုတာသူတို့ busy ကြီးလေလေပြက်ကလေးစုနေတဲ့အချိန်အော်မာလေးအเจ้าရှင်မာလေးပိုးစကက်လေးရောင်းနေလေကဲဓာတ်ပုံလေးအဲ့ဒါလေးပေါ့ဒါပေမဲ့သူတို့ပုံလေးတော့ပါပါဘူးဝယ်စုတယ်တယ်မအဲ့လိုထိအဲ့လိုထိစေဝင်စားကြီးလာမှာကမျက်စိလည်းလမ်းမှာသွားတာအဲ့ငယ်ငယ်တုန်းကတော့အဲ့လို busy လေတော့ကြည့်ခဲ့ပူတာပေါ့နော်ဒါပေမဲ့သူ့ကားတွေကအဲ့လိုမကြည့်ဘူးအဲ့လိုအပေးတာအပေးတာပြည်သက်ရလာပါတယ်အနာဝပြီးတော့ပြင်ကြည့်ရပါဘောကွာတော်တော်ဒီနေ့စီမှာမပြေနိုင်ပါဘူးကျွန်တော်ကကုတေသူတကားလုံးအစားပြီးတော့ချင်းပြီးဘာသာအိမ်မှာဟိုဟာလေးသူရေတော့ရိုက်တဲ့ကားတွေဟိုဓာတ်ပုံလေးကအဲ့လိုဟိုဟာလေးထားထားတယ်အဲ့ဒါတော့ဟိုအိမ်ဟိုဟာဖြစ်လို့ရှိရင်အဲ့ဒါလေးပြန်ချိတ်ပေးထားကိုလည်းမြင်ရအောင်မှတ်မိအောင်ကားတွေတော့မကြည့်ဘူးဆိုဘူးသူကကြည့်တာဘလို့ဆိုဘူးကိုတဲ့သူကအရင်ကွာတယ်အဲ့ခါကျတော့ဆိုဘူးကလေးရဟိုကြောညာစတဲ့လေကြည်ချင်တာနဲ့တော့ပြီးတော့အခုကကျွန်တော်ဇာတ်လမ်းသွဲလေးကဟိုဒီမှာလေးပွင့်တင်စောင်းလေးရိုက်တာနဲ့အဲ့နဲ့ကိုစောအယုံဆိုတာအဲ့ကြည့်မယ်ဆိုတော့မတောင်းလိုက်တာ။ဒါတော့ပြိသက်တွေကတော့ပြန်ပြီးတော့ဇီးရပြန်လာချင်းချောင်းပေါ့။ကြောက်ပါလေ။ဒါမမေရကျွန်တော်နဲ့ပထမအောင်ဆုံးရိုက်တာလေ။အဲဒီမှာကျွန်တော်ဆရာတို့လိုက်တယ်။ကျွန်တော်ချစ်တော့အဲ့ဒါဆိုတာလေးကတော့ကူကိုင်းမှာ miss ပဲ။ဒါကလည်းကျွန်တော်လည်းချစ်တော့အဲ့ဒါကိုလာရဲ့။ဘာလို့ညာကြည့်လဲဆိုတော့အမတ်တရားမှတ်မှတ်လို့ရှိပါလေဆက်ရဲတုန်းကတော့အဲ့လိုပေါ့ဟိုကမော်ရဲလာတယ်ဆိုနည်းနည်းပေါ့တော့ item ဘိုင်းဆိုင်ရတော့သူစူးစားပါတော့စူးစားလို့တခုကြီးချင်းလေးညာကြီးစူးစားလာတယ်သူကလုပ်ရဲဟိုကသူစူးစီမှာပြီးတော့တယ်လူမညာနဲ့ပတ်သက်တဲ့မော်ပေါ့လူညာနဲ့ပတ်သက်တဲ့မော်လေးတွေကပါရပြီလားသူကမဝယ်ရကြတာလေကျွန်တော်အရင်ကြိုက်ရတဲ့မင်းသမီးတစ်လက်ပေါ့နော်အိုက်ထမ်မပါတာပေါ့ဘာလို့ဆိုတော့သူ့ရဲ့ဒီကျွန်တော် model လောက်တော့သူ့ရဲ့ style လေးအဲသူဝတ်တဲ့ဒီဝတ်စား design တွေကအစားကိုယ်ရအားကြခဲ့ရပေါ့နော်အားကြောင့်လို့ဒီကားလေးကိုအဲကြည့်ကျင်နေဆိုပြီးတော့လာကြည့်ပြတာပေါ့နောက်ပြီးတော့မဝယ်ကြာပြီလေနော်မဝယ်ကားတွေမကြည့်ရလဲဆိုတော့လေအားလေးလည်းပါပေါ့အဲ့တော့ကြတော့ကိုကမွေးမှာဟုတ်တယ်ဟာဟဲ့မချင်ခဲ့ဘူးပေါ့နော်သူကတစ်ချိန်မှဒါကိုယ့်ရဲ့ကြားပြလာမယ်။အေးနော်အဲ့လိုမထင်ခဲ့မိစမ်းချင်တယ်ဘဝကြီးကပြင်ပေးဘလုံးလွတ်လိုက်တာ။ရွှဲပံပွဲနော်ရွှဲပံပွဲမနေ့နေ့ပြည့်လဲတော့မေ့သွားပြီ။အဲ့ပွဲမှာစုံတာ။အဲ့ဒါလည်းကိုလည်းမသွားခဲ့မိကိုလည်းမသွားခဲ့မိကောင်းတာပေါ့နော်အဲ့လိုစဉ်းစားတယ်။အဲ့လိုကြည့်ကြည့်ပြေး။အဲ့ပွဲသွားတဲ့အချိန်မှာရဲအဲ့ပွဲသွားခဲ့မိရတော့နောင်နာရအောင်အချိန်မှာကံလေးရပြုံးမဒီနေ့ရောဟုတ်တယ်ဟုတ်တယ်ဘာလို့လဲဒီကားမရှိခင်ရည်ရှိတာဟာကျိုးအမဘာအဲ့ရှဲမဲ့ဘာမှတွေ့တာအဲ့တော့ဟာပေါ့မမိုးမိခင်ပေါ့မမီးနဲ့သူနေရခင်တာပေါ့နော်အာမမီးကနေပြီးတော့သူနဲ့မိတ်ဆက်ပေးတာအဲ့တော့မကောင်းတော့ဘူးအမှန်တော့မမီးကြောက်မှာမကောင်းတာသူသူကကိုရဲ့မြန်းနဲ့မှဖြစ်သွားတာပေါ့နော်သူကအဲ့လိုသူကမိတ်ဆက်ပေးတော့သူနဲ့ခင်သွားတာမဖေ့ဆိုတွေကအဲ့ကြပေါ့ကွဲအဲ့လိုပေါ့အဲမဲအဲတော့ကြတော့သူခြေတာပေါ့ပဲရတာပြီးတော့မိတ်လည်းမိတ်ဆက်ပြီးတော့သူဖုန်းနဲ့သူအရင်တော့တင်လာဖြတ်လာဖြတ်လာဖြတ်လာသူဝင်ကြည့်မှဆိုလို့ဒီမှာပြရဆိုစင်ငယ်ဝါပေါ့အဲ့လိုဖြစ်ချင်မှာသူတော့ဟုတ်ပါဘူးအဲခြေခြေပြတာအပြောကမိတ်ဆက်ပြီးတော့ဖြေရတော့ပေါ့အဲအဲ့လိုတော့မဆက်နေပါဘူးဘာဖြစ်လို့လဲဆိုတော့ဟိုအိမ်ကလည်းအဲ့လိုရွေးချယ်ခွင့်ပေးထားတယ်လေအဲသူကလည်းနင်းသားဖြစ်နေတာကြောင့်တော့ကိုကလည်းဒီအမှုပညာလောကနဲ့မစိမ့်ဘူးဆိုတဲ့ခါကြတော့လေအဲအခုကြတော့အိမ်ကလည်းသူ့ကိုချစ်တယ်အတော်တွေဆိုလို့ရှိရင်အများနဲ့ပြောတယ်သူ့ဘာမှကော်မတ်တွေဆိုတော့ဟဲ့ငါတတိယ top fan ဖြစ်နေပြီနော်ဆိုကြီးရပါဘူးလို့ပြောတယ်အမှုပညာရှင်လို့ပြင်လို့ရလို့ဒီကလူပေါ်လူလူ channel တွေကကျွန်တော်မို့ဒီကလူပေါ်လူလူစာရည်ကတော့မင်းသားနေဝင်ဆိုတော့စာကားနဲ့စာရည်တာကတော့စကားလုံးတစ်ခါလုံးတော့မသိရဘူးကျွန်တော်ပါတဲ့အခန်းတော်တွေကကျွန်တော်သိရတယ်။ဒါကျွန်တော်တို့စဉ်းစားစဉ်းစားပါဒီကားတမရွေးချယ်တာလည်းမဟုတ်ဘူးကျွန်တော်တို့ရရှိရမယ်အားလုံးရရှိရတဲ့ကားတွေပဲနှစ်နှစ်သုံးနှစ်တော့ရှိချင်တာဒီကားကမရှိရမယ်နဲ့တော့သူ့အဲမှာကျွန်တော်ဒီကားမှာဘာလို့ဒီငွေချင်းတွေချင်း58ဒါမျိုးဆိုတာလေးအဲ့လိုမျိုးတော့တော့မယ်အဲ့ပုံမှာတော့လောက comment နေနေလေးပါဘူးအဲ့ဒါပြီးတော့စဉ်းစားစဉ်းစားပါကျမကအမေသူစားမပြိသက်တွေကမမြင်ရတာခြားတာလေအခုအမြင်တက်နေတယ်သူကြိုက်သွားတာ။ဟာအဲ့တော့ဒီတော့ the famous or ။ဘာလို့မြင်ရတာတိတ်ပေါ်လာတော့သူကအဲတော့သူကြည့်ကြိုက်တယ်ဒါပေမဲ့ non buy သူက game ကို stream လုပ်လို့စဉ်းစားတာ။ဘာလို့မြင်ရတော့သူတိတ်တော့ကင်မရာရှေ့ထားမယ်လို့တိတ်မလို့ချင်။ဘုံတော့ interview မှာတော့သူတုံးနေပါတယ်သူမကြိုက်ရှက်တော့။ဘာလို့ဒီတိုင်းမဲ့အဲ့လိုဟို
ွားတာတော့သူရှက်တာပေါ့သူဟိုလေးလူပြောတာကြီးလာတဲ့ခါကျတော့ငငယ်တော့ကတည်းကမကြည့်တော့ဘူးသူကသူနေတက်သွားတာပေါ့လူပညာလည်းသူဘောသားတော့မပါဘူးအဲငငယ်တော့ကဒီကြီးတီးချင်တော့ဒီကြီးအဲ့လိုမက်ရှ်မဲလိုကဘယ်ရန်ချိုင်လိုက်ပွဲတော့တော်လိုက်ပြတယ်နည်းနည်းလေးသူနည်းနည်းခင်းရင်းစောတဲ့အရွယ်ရောက်လာတယ်အတီချေသူမေ့ပါဘာတက်လို့ဖြစ်ဝိုင်နေဦးဆုံးမစဲလို့ရှိပါတယ်နားလေဟုတ်ရှိပါအစီအမပါအဓိကတော့ဒီလိုချင်တာလေးပြီးလို့ပါဘုဖကအကောင်းဆုံးပန်းပိုးလို့ဒီလိုလေးပဲရှိရတာပါအာသူကသူကအဝေးမှာဆိုတော့လေသူကသူပဲဟိုသူအစီအမပြောင်းနေတတ်ပါတယ်အဲ့ဒါကြောင့်မလို့တိတ်တော့ပြောစရာမရှိဘူးဒီကလေးကဘာပဲဆိုတော့ဒီအိမ်မှာကျော်စောအဝေးလေးကိုမပြတ်ပြန်မြင်ရမှာလေးပါလုံးတင်လည်းလာအပ်ပြကြပါဦး။အားလုံးကိုအားပေးတယ်ဆိုတော့ဒီကနေ့ရှိတော့ရှိရမယ်။ကျွန်တော်ကချမ်းသာရှိတယ်တော်လေးရှိရတာပေါ့။ဒါကဂျုံလေးတင်လာအားပေးပါဦး။ဒီမှာဆက်ပါ